ဒီနှစ်မကုန်ခင်လက်ကျန်နိုင်ငံရေးကျင်းသားတွေအကုန်စင်လွတ်မြောက်ပြီဆိုတာနဲ့စစ်ထောင်လိုင်းချုပ်ဗိုလ်ချုပ်ကြီးဟောင်းဦးခင်ညွန့်ရဲ့တပည့်တွေလည်းလူသားချင်းစာနာတဲ့အနေနဲ့လွတ်ပေးဖို့နိုင်ချင်းစီစီရေးကော်မတီကနိုဝင်ဘာ23ရက်နေ့မှာပြောဆိုလိုက်ပါပြီ2004ခုနှစ်နောက်ပိုင်းအချင်းထောင်အသီးသီးမှဖမ်းဆီးချုပ်နှောင်ထားတဲ့စစ်ထောင်လိုင်းထိပ်တန်းကောင်းဆောင်21ယောက်ကိုလွတ်ပေးဖို့သမရဦးသိန်းစိန်စီတင်ပြသွားဖို့ရှိတယ်လို့မြန်မာငြိမ်းချမ်းရေးစင်တာမှာပုံမှန်ကျင်းပတဲ့အစည်းအဝေးပြီးပြောဆိုခဲ့တာဖြစ်ပါတယ်လက်ကျန်နိုင်ငံရေးကျင်းသား65ယောက်ရှိပြီးပုံမှန် 18 နဲ့ဖမ်းဆီးထိန်းသိမ်းခံထားရသူ18ယောက်ကိုပါထည့်ပေါင်းရင်စုစုပေါင်း82ယောက်ကိုလွှတ်ပေးဖို့ဆွေးနွေးခဲ့တယ်လို့လက်ရှိတရားစွဲဆိုခံထားရသူတွေကိုလည်းထည့်သွင်းစဉ်းစားဖို့ပြောဆိုခဲ့တယ်လို့နိုင်ငံရေးကျင်းသားအောင်များအဖွဲ့ကကိုရဲအောင်ကပြောဆိုပါတယ်သူတို့အနေနဲ့ကတော့ဒီကော်မတီမှာအကျဉ်းသားတွေလွှတ်ပေးဖို့ဆိုရင်ဒီလိုမဆိုလွှတ်ပေးတော့ကျွန်တော်ကန့်ကွက်မှုမရှိဘူး။ဒီလိုအကျဉ်းသားမဆိုထောက်လဲရေးလဲဒါအကျဉ်းသားပဲ။ဒါတော့ဘယ်အကျဉ်းသားမဆိုလွှတ်ပေးတော့ကန့်ကွက်မှုမရှိဘူး။ဒါပေမဲ့ကျွန်တော်တို့ရဲ့ခေါင်းစဉ်လက်ချက်နိုင်ငံရေးအကျဉ်းသားစစ်ဆေးကော်မတီဖြစ်တဲ့အဲ့တော့ကျွန်တော်တို့ကနိုင်ငံရေးအကျဉ်းသားဆင်းရဲမှာပုံမှန်ရတယ်အကျုံးမူကိုဆက်ရတယ်အကျုံးမူလေဆိုကျွန်တော်ကတော့ဆက်လာတာကျွန်တော်မလုပ်ဘူးဒါပေမဲ့လူသားပြည်ဆန္ဒမျိုးကတိကျသူတို့နဲ့အတူတခြားနှစ်ရှိတာများကြနေတဲ့လူတွေအားလုံးကိုကျွန်တော်ကအကြံပြုတာဖြစ်ကြမယ်ဆိုတဲ့အားဖြင့်ကျွန်တော်ဒီနေ့ဆက်လက်ကြပါမယ်ပုံမှန် 18 ပုံမှန် 905 ခါခွေးတွေရှိနေသည်၍နိုင်ငံရေးအကျဉ်းသားတွေရှိနေမှာမို့အမှုတွေကိုရုပ်သိမ်းဖို့နဲ့လက်ရှိအမှုပေါင်း200ကျော်ကိုလည်းနေပြည်တော်အစိုးရကိုတင်ပြသွားမယ်လို့ပြောဆိုပါရယ်ဥခင်ညွန့်ရဲ့တပည့်စစ်ထောက်လိုင်းရေးတွေကိုတော့နိုင်ငံရေးကျင်းသားခေါင်းစဉ်အောက်မှာထည့်သွင်းစဉ်းစားမှာမဟုတ်ဘူးလို့ပြောဆိုခဲ့ပါရယ်ထောက်လိုင်း20ကျော်ရှိတယ်ဆိုတော့ပါဥသိမ်းညွန့်တင်တာမိသားစုရဲ့တင်တာတော့ဥသိမ်းညွန့်လည်းအဲ့ဒါကိုတင်တယ်တော့ဒီကနိုင်ငံရေးကျင်းသားဖြစ်သမှတ်ဖို့ဆိုပြီးဥသိမ်းညွန့်ကဒါပေမဲ့ကျွန်တော်တို့ကမခံပါဘူးဒီနိုင်ငံရေးကျင်းသားဒါပေမဲ့သူတို့ဒီလေပြည်ချက်ကိုလူသားချင်းစာနာမှုနဲ့နှိမ့်ရှိတာကြာနေတဲ့အတွက်ဒါကိုတော့စဉ်းစားတယ်အဲ့လိုစဉ်းစားတဲ့အခါမှာအလုံးကြီးဆိုတဲ့အစုဖွဲ့ကြောင့်စဉ်းစားရမှာဟုတ်ခဲ့တယ်။နှိမ့်ရှိလာများကြာနေတဲ့သူတွေအားလုံးကိုစဉ်းစားတဲ့အစုအဖွဲ့ကြောင့်ပါ။အဲ့ဒါကိုလည်းကျွန်တော်ဒီကြားနောက်ပိုင်းမှာကော်မတီအနေနဲ့ဖန်ဆီးအကြံပြုစာတင်မယ်ဆိုတာ